ကျေးဇူးတော်ရှင်ဧကမဟာပဏိတာမောဂုတ်ဆရာတော်ဘုရားကြီးမရဗူရမြို့တွင်23ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုက္ခသစ္စာတိဖို့ဆေယတာဝန်နှင့်တကတာဝန်အစေလကတ္တပဥပမာပြတရားတော်ပြတ်လိုက်ချင်ပါဘုရားဘယ်နဲ့ကြောင့်ဒုက္ခသစ္စာလိုရင်ရခြင်းကြလိမ့်မလဲလို့ဆိုလို့ရှိရင်လက်ရှိဒုက္ခသစ္စာမသိလို့လက်မဲ့ဒုက္ခသစ္စာလိုချင်ကြရင်ကြတာပဲလို့မှတ်ပါဘုရားအဲ့တော့ဘုရုကိုအကြောင်းပြုပြီးတကယ်လားတရားဓမ္မတွေလက်ရှိဒုက္ခသစ္စာမသိလို့လက်မဲ့အနာဂတ်ဖြစ်တဲ့ဒုက္ခသစ္စာလိုချင်ကြပါလိမ့်မလဲလို့တရားသစ်တော်ကကြိုးရူလာဘုရုကမေခွန်းထုတ်လို့ရှင်းရင်ဒီကနေ့ရည်ရဲမှာရှိတဲ့ယုတ်ဒေနံဒီအစဉ်တိုင်းဖြစ်နေတဲ့ပြိဿသမုပ္ပတ်ဒီဓာရီဒုက္ခသစ္စာတွေပဲဒီဒုက္ခသစ္စာတွေမသိပြီဆိုမှဖြင့်ဓာရီဒုက္ခသစ္စာတော့မသိဘူးလူပဲနှပ်ဖဲပြမှာပဲလို့သိနေကြမယ်ဆိုရင်ဖြင့်နောက်ဘဝတွေလိုချင်တာဒီလာမှာပဲဒါဖြင့်လက်ရှိခန္ဓာအာရဏဓာတ်တွေကိုမသိကြလို့ဒုက္ခသစ္စာရဲ့လို့မသိကြပြီသုံးမှဖြင့်တဲ့လူခန္ဓာနဲ့ခန္ဓာပြမခန္ဓာတွေနှောင်းရရဘာလို့ဤဆိုတဲ့သူတွေတောင်းလို့ရကြပြီသုံးမှဖြင့်လေဒုက္ခသစ္စာပဲပြန်ရပါဘုရားဒါဖြင့်အားလုံးဒီကဓမ္မတွေဒုက္ခသစ္စာပြန်ရကြတာဟာဘယ်နဲ့ကြောင့်ပါလဲမလို့ဆိုလို့ရှိရင်လက်ရှိဒုက္ခသစ္စာမသိလို့ပဲမှန်ပါဘုရားရှင်းကြရှင်းပါဘုရားဘာမသိလို့ပါလဲလက်ရှိဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်များမယ်လာရတဲ့ဖြစ်တဲ့လူခန္ဓာနဲ့ခန္ဓာပြမခန္ဓာကိုချမ်းသာဆိုတဲ့ဆိုင်းဘုတ်ကလေးတော်ဆွဲလိုက်တာနဲ့ဒကာကျွယ်ရေးတဏှာရေးထဲမှာမျောပြီးတောင်းညင်တဲ့သူတွေတောင်းပြီးဒကာလာရကြံတယ်လို့မသာရေတွေမရပါဘူးလားမရပါဘူးရကြံလို့မသာရေရရတာဒီတကတက်ကစဉ်းစားတကကြွက်ကစဉ်းစားဘူးလားဘုကစဉ်းစားဘယ်လိုကြောင့်ဒီနောက်အနာဂတ်ဖြစ်တဲ့မသာရေဒုက္ခသစ္စာတွေရပါလိမ့်မလဲလို့မေးလို့ရှင်ဖြင့်လက်ရှိမသိလို့ခင်ဗျာမှန်ပါဗျာဘယ်လိုဖြေကြလဲလက်ရှိမသိလို့လို့ဖြေကြစမ်းမှန်ပါဗျာဒါပြန်ဘုန်းကြီးတွေကဓမ္မတွေလက်ရှိခန္ဓာကြီးကိုဒုက္ခသစ္စာကိုပေါ်ဟောနိုင်တဲ့ဆရာဒကာဓမ္မတွေကလည်းနားလည်အောင်ဆောင်နိုင်တဲ့နားရှိကြပါမူကသစ္စာသိတော့ကြောင့်နာဂခန္ဓာတွေရပါအောင်မလားမရပါဘူးမရလို့ရှင်ပြန်နာဂခန္ဓာတွေခြုံငိမ့်ယုတ်သိမ့်သွားတာဒီနိဗ္ဗာန်ပဲဒါပေမဲ့ဘုန်းကြီးရေးတာဘာရေးပါလိမ့်မလဲလို့အလုံးစကားဓမ္မတွေကမေးလို့ရှိရင်ဖြင့်ယခုခန္ဓာဒုက္ခသစ္စာသိအောင်ပြောပြဖို့အရေးမှန်ပါဗျာဒါဘုန်းကြီးရေးပါမှန်ပါဗျာစကားဓမ္မတွေရေးကဘာပါလိမ့်မလို့ဆိုတော့ဆရာပြောတဲ့တိုင်းဒုက္ခသစ္စာကိုညာနဲ့ကြည့်ပြီးမြင်ဖို့ရာရေးဟာကစကားဓမ္မတွေအရေးပါလားမှန်ပါဗျာဒါဖြင့်ဒီနေ့ရှင်းပိုင်းမှာစကားဓမ္မတို့ဘုန်းကြီးရတဲ့ခန္ဓာဒုက္ခသစ္စာကိုမမြင်မြင်ပြပါလိမ့်မယ်မှန်ပါပါဘုရားဒကာရမတွေကနားမလည်လည်အောင်ဩဒုက္ခန္တာကြီးအခုအစဉ်တိုင်းဖြစ်နေတာဆရာပြတဲ့အတိုင်းဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဆိုတဲ့ဒုက္ခသစ္စာမှတပါဘာမှမရှိပါလားလို့ထောင်နေနေနားနဲ့ဝေဖန်နေတဲ့ဉာဏ်နဲ့ဝေဖန်ကြလို့ရှိရင်ဖြင့်သာဝကပါရမီညာဟာဖြင့်အင်းဒီဘုရားနိဗ္ဗာန်ရမယ်ညာပြည့်စုံသွားကြမှာပဲဒါကြောင့်တရားကိုသေးသေးချာချာတကယ်ကျိုးဟောလိုက်မနော်သေးသေးချာချာနားနဲ့ထောင်ပြီးညာနဲ့ဝေဖန်ပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ယခုခန္ဓာကိုယ်ကြီးကဖြင့်ရှင်းလို့မရတားလို့မရသုံးသံကြီးသွားမယ်ကြီးပြောနေတယ်ဒီကနေ့ကြီးနေတိုင်းပါပြောသုံးသံကြီးသွားမယ်လို့ပြောနေတယ်ဒကာရမတို့အပူပြင်းပြောနေတယ်လို့မှတ်လိုက်စမ်းပါဘယ်သွားမယ်လို့ပြော
ဒါဘုန်းကြီးတို့ဒကာဓမ္မတွေယဉ်ကျေးတဲ့နားနဲ့မို့နော်ဒကာကျွဲသမီးညာနားနဲ့ဆိုရင်ထောင်းမရပါဘူးမရပါဘူးဗျာဘယ်ရှင်များပြောနေပါလိမ့်မလဲလို့တွေးကြတယ်တွေးကြတယ်အခုတော့ပြန်ဘုန်းကြီးတို့ဒကာဓမ္မတွေကသိပါပြီသမဲစာရတောင်းမှကျွေးရင်ကျွေးမကျွေးကျုပ်သုတ်တန်သွားမယ်မရပါဘူးရင်ကြီးစွန့်ရင်ဒါကိုလည်းစွန့်ရင်စွန့်ပေးပါမစွန့်လို့ရှိရင်ဒီဝေဒနာနဲ့ကျုပ်သုတ်တန်သွားမယ်မှန်ပါဗျာပြောပြောပါဗျာရင်ငယ်စွန့်နေပြန်လို့စွန့်ရင်ဒါကိုသူ့စွန့်ပေးရင်စွန့်ပေးလိုက်ဖို့ရင်လိုက်ဖို့မလိုက်ဖို့လို့ရှိရင်ဒီကနေကြောက်တယ်ပြီးဒီကလာအရှိဝေဒနာဖြစ်ပြီးကျုပ်သုတ်တန်သွားမယ်လို့မပြောဘူးပြောပါဗျာသူကအဲ့ရှင်လာတယ်ငယ်အဲ့ရှင်လာသူ့ကိုအဲ့ရကင်းပေါ်မှာလဲပေးရင်ပေးမပေးလို့ရှိရင်ဖြင့်အဲ့ဒီနဲ့ဝေဒနာနဲ့မူးနောက်ပြီးဒီကလာအဲသုတ်တံသွားလိုက်မယ်လို့ကောင်ပြောဘူးလားပြောပါဗျာဒါဖြင့်ဒီနေ့အချိန်မုန်းဘယ်လောက်ပြောဘူးမင်းမင်းပြောပါဗျာဘယ်လိုများပြောပါလဲသုတ်တံသွားမယ်လို့ပြောပါဗျာသုတ်တံသွားမယ်လို့အများအားပြောတယ်မှန်ပါပါဗျာဩဒါဖြင့်တရရထားတဲ့ခန္ဓာကိုယ်ကြီးကဖြင့်စိတ်မချလက်မချစိတ်တို့ချင်းတယ်လို့ပဲနှိမ့်ဆက်နေတဲ့ခန္ဓာကိုယ်ကြီးမှန်ပါသွားလိုက်မယ်သွားလိုက်မယ်တောင်းပန်ရင်တောင်းပန်ကြပါမတောင်းပန်ရင်သွားလိုက်မယ်ဆိုတာမပြောဘူးလားပြောပါပါခင်ဗျာ gadget ဒီနေ့ဘယ်အချိန်နူးအချိန်မရွတ်နိုင်အောင်ခန္ဓာကိုယ်ကြီးကပြောပါတယ်မှန်ပါပါခေါင်းကိုက်တယ်ခေါင်းကိုက်စင်းနဲ့ကျုပ်တောင်းပန်ရင်တောင်းပါမတောင်းပန်ရင်ကျုပ်ခေါင်းကိုက်တဲ့ဝေဒနာနဲ့သုံးဆံသွားလိုက်မယ်မှန်ပါပါအသေးသွားလိုက်မယ်ပြောတယ်သဘောကျ။အင်းငုံနေတဲ့ဝေဒနာနဲ့တစ်ပြန်ပြန်ဖြားနေကြတယ်။အင်းပွင့်သေးလေးနဲ့တောင်းပန်ရင်တောင်းပါမတောင်းပန်ရင်ကျုပ်သုံးသံသွားလိုက်မယ်။ဒကာဓမ္မတို့အချိန်မောင်းဘယ်လောက်ရှိပြီလဲ။အချိန်မောင်းမရည်ရွတ်နိုင်အောင်ပြောနေတယ်ဆိုတာသဘောပါ။မှန်ပါဗျာ။ဒါဖြင့်ဒီခန္ဓာကြီးမျိုးဘယ်ရရဒီဟာမျိုးပြောပါ။မှန်ပါဗျာ။ဘယ်မှာဘယ်ဘဝရရဘာပြောလိုက်မယ်ထင်နော်။မှန်ပါဗျာ။သုတ်တံသွားမယ်မှရပါဘာပြောသေးနုပြောတာပြောတဲ့တောင်းပန်နဲ့တောင်းပန်ရင်ကိုအင်းမသွားပဲနေသလားရက်စဲနေသလားလို့မေးပြန်ရင်လည်းဘယ်နဲ့ဖြေကြအင်းတောင်းပန်ရင်လည်းသွားမယ်လို့ပဲပြောနေပြန်တဲ့ဒါဖြင့်ဘုန်းကြီးဒကာရမတွေရထားတဲ့ခန္ဓာကိုယ်ကြီးကဖြင့်တောင်းပန်နဲ့သွားနေတာမတောင်းပန်ရင်ညံ့ညံ့သွားမယ်တောင်းပန်ရင်နေနေသွားမယ်ဒါကြည့်မတောင်းပန်ရင်ဘာလဲတောင်းပန်ရင်နေနေသွားမယ်ဩအလိုမလိုက်အကြိုက်မပါတဲ့ခန္ဓာကိုယ်ကြီးဆိုတာသိကြတာသိပါပါဒါဖြင့်ယခုဒုက္ခသစ္စာခန္ဓာကိုယ်ကြီးဒုက္ခရောက်နေတာကိုမြင်အောင်ဆရာဘုန်းကြီးကလည်းမပြောဘုန်းကြီးကဓမ္မတွေထောင်းတတ်တဲ့နားမရှိလို့မထောင်းဘူးဆိုလို့ရှိရင်ဖြင့်ဒီခန္ဓာသာနှိပ်စက်တာပဲနောက်ခန္ဓာနတ်ခန္ဓာပြမခန္ဓာဆိုအန္တရာယ်ကင်းလို့ဖေးရှင်းလိုက်မယ်လို့ထင်ပြီးတောင်းရမှာပဲမှန်ပါပါဘုရားတောင်းရလို့ရှိရင်လည်းသူပြောနဲ့သူသွားရပ်ပါမှန်ပါပါဘုရားလုံတန်သွားမယ်လို့ပြောတာလည်းမရသေးဘူးမှန်ပါပါဘုရားတောင်းပိုင်းရင်ခဏလေးတောင်းပိုင်းရင်လည်းသွားတာမှန်ပါပါဘုရားမတောင်းပိုင်းရင်ညံ့ညံ့သွားမှန်ပါပါတောင်းပိုင်းရင်နေနေသွားမှန်ပါပါဘုရားသဘောပါကြမှန်ပါပါဘုရားဖေးရှင်းများရက်စဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေဩမတဲ့ဒူဒူနေတာကြီးနဲ့နေရတာတောင်မှညံကမလဲ့မိတော့ဥလာဘူးကြီးညံကမလဲ့မိတော့မလဲ့မိပါဘူးဗျာအင်မတန်ရိပ်မိတဲ့သဘောမပေါ်ပဲဖြစ်မပေါ်ပါဘူးဗျာရိပ်မိတဲ့သဘောမပေါ်ပဲဖြစ်ပြီးဒီကလာနေတော့ယနေ့ကစပြီးဒီကလာဓမ္မစာရဘာလို့ဘာဖြစ်လို့စားလာပါလိမ့်မလို့ဆိုတော့သုံးတန်သွားမလို့ပြောပြီးတော့အောင်းနေပြီမှန်ပါဗျာအမေဝါလာလို့အိုလိုအင့်တင်ဖြစ်လာရင်ရောအဲ့ဒါစာကြည်စင်းနဲ့ကိုရင်ကိုမကိုရင်သွားလိုက်မယ်လို့တခါကျွယ်ပြောပြီဗျာဟုတ်ပါဘူး။ဒါကြောင့်ဒီကန္နာကြီးဟာတခါတစ်ပဲစဉ်းစားပါတော့ဘယ်ခန္ဓာရလို့ရှင်မပြောတဲ့ခန္ဓာရပါမလဲလို့စဉ်းစားကြတော့ဘယ်ခန္ဓာရရဒီပြောနေပဲချိန်ကုန်မှာသွားလည်းသွားမှာပဲသွားလည်းသွားမှာတောင်းပန်နေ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 သွားမတောင်းပါရင်ဟုတ်ဒါဖြင့်ရက်စဲလို့ရတယ်ခန္ဓာကိုယ်ကြီးဟုတ်ပါရဲ့မဟုတ်ပါဘူးခင်ဗျာအင်းမသွားခင်တော့သူကဗျာဒိဗိဒုက္ခသစ္စာနဲ့နေ
သွားတဲ့ရောက်တဲ့ခါကျတော့မရဏံပိဒုက္ခသစ္စာနဲ့နေလိုက်ဘယ်စိတ်များရစေပါလိမ့်ဘယ်စိတ်များပါလိမ့်ဒါကြောင့်ဘုန်းကြီးတရားဓမ္မတွေရှင်းရှင်းလေးမှတ်သမ်းပါတောင်းပန်ရင်သင်လေးသွားတယ်မတောင်းပန်ရင်ဆင်းနဲ့ဝါနဲ့ခမင်းနဲ့တောင်းပန်ရင်ကဲမတောင်းပန်တော့ဘူးกว่าဆိုရင်ဒါဖြင့်ဒီကံတွေကြီးရလို့ရှိလို့တားလို့ပိတ်လို့ပင်းလို့ရကြရဲ့မရပါဘူးခင်ဗျာ။ဒါကြောင့်အနတ္တခန္ဓာကိုယ်ကြီးဒုက္ခသစ္စာခန္ဓာကိုယ်ကြီးအနတ္တခန္ဓာကိုယ်ကြီးဒုက္ခသစ္စာခန္ဓာကိုယ်ကြီးလို့ဒကာရမတွေကသိပြီနေပြီဆိုမှဖြင့်တော်ပြီတန်ပြီသူတော်ဖြင့်ဆူတောင်းလည်းမယူတော့ပါဘူး။အာထုတ်လည်းမယူတော့ပါဘူး။ချော့လည်းမထားကြတော့ပါဘူး။သူနဲ့သေးကန်းရှင်ကန်းပြရင်ကောင်းတာပဲလို့ဒီညာပေါ်ကြလားမှန်ပါဗျာဒီညာပေါ်ကြစမ်းပါတရားဓမ္မတို့ဒီညာအမနာအရေးကြီးပါတယ်မှန်ပါဗျာမကြည့်ဘူးလားကြည့်ပါဗျာဒီညာကိုမှမပါတဲ့ပုဂ္ဂိုလ်တွေဟူသွေးကပြင်းသွန်လူကွန်လူပြီးဒီကလာတောင်းပါမရတဲ့ခန္ဓာကိုယ်ကြီးအပြေးသွားတဲ့ခန္ဓာကိုယ်ကြီးအနှေးသွားတဲ့ခန္ဓာကိုယ်ကြီးသုတ်တန်သို့ဒါကြီးရရပါလို့ဤလို့တောင်းလို့ရှိရင်ဒကာကျော်မိုက်လွန်းတယ်မှန်ပါပါဗျာဆိုရဲမဆိုရဲမှန်ပါပါဗျာမိုက်လွန်းပါတယ်လို့ဆိုတာဖြင့်ဒကာဓမ္မတွေကလည်းမနာကြပါနဲ့မှန်ပါပါဗျာသစ္စာသိတဲ့ပုဂ္ဂိုလ်ကြလာတော့ဩသူရှိတွေ့သိစက်နေမှာပဲဒါကြောင့်သူမရှိတဲ့နိဗ္ဗာန်သာလင်ကောင်းတော့တယ်ဆိုတာညာရောက်ပါမှန်ပါပါဗျာအဲ့တော့အခုရေးကြည့်တာကတရားစရဲကဒကာဓမ္မတွေသတိပေးလိုက်ပါလေလက်ရှိဒုက္ခသစ္စာမသိရင်လက်မဲ့ဒုက္ခသစ္စာကိုတောင်းကြတော့မယ်မှန်ပါဗျာဒါဖြင့်ဘုန်းကြီးကြောင့်ဝင်သည်လက်ရှိဒုက္ခသစ္စာသိအောင်ဟောမူမှန်ပါဗျာဒကာဓမ္မတွေကြောင့်ဝင်သည်ဟောနေတဲ့ဒုက္ခသစ္စာအမှန်သိဖို့မှန်ပါဗျာဒီနှခုနဲ့ပဲဒကာဓမ္မတို့ယနေ့အလုံးလုံးကြပါစို့လို့ဒီတရားပွဲမှာဖြင့်သဘောတူခေတ္တာဝံတက္ကတာဝံဆိုတဲ့ဥစ္စာတက္ကကျွေးယူကြသလိုမှန်ပါပါဘုရားအေးအမှန်ကြီးနော်မှန်ပါပါဘုရားအေးအမှန်ကြီးတဲ့ဆိုတော့တရားဓမ္မတွေရှင်းပြတာဝိတုသတိသာရကမထုတ်ခင်ခန္ဓာကြီးဒုက္ခသစ္စာဖြစ်ပုံကိုရေးလေလေခဏခဏဖြစ်နေတာပြောကြအောင်လို့မှန်ပါပါဘုရားခဏခဏကသင်ရှားတဲ့ဒုက္ခပြောတယ်မှန်ပါပါဘုရားကညာနဲ့ကြည့်ရမယ်ဝိပဿနာညာနဲ့ကြည့်မှမြင်နိုင်မဲ့ဒုက္ခပြောကြအောင်သူဝိပဿနာညာနဲ့ကြည့်လို့မြင်နိုင်မဲ့ဒုက္ခပြောကြစို့ဒါကတည်းသဘောကျတယ်ခိုင်းဒါဖြင့်ဒကာဓမ္မတွေသေချာနားထောင်ကြပါဒကာဓမ္မတို့အရှင်းလေးတစ်ခုဖြူနေကြောင်းကြဆိုတဲ့ကားလေးတစ်ခုမြင်တယ်သဘောကျဒီနေ့ကြောင့်ကြားဆိုတဲ့အရှင်းလေးတခုသက္ကဝဉ္ဇဉ်စိတ်ကမမြင်လားပဲ။မှန်ပါပါဗျာ။အဲမြင်တဲ့တရားလေးဒီပဲလင်းဒုက္ခသစ္စာ။မှန်ပါပါဗျာ။မြင်တဲ့တရားလေးဒီ။မှန်ပါပါဗျာ။မြင်တဲ့တရားလေးပေါ်လာတာ။မှန်ပါပါဗျာ။ဒါကတိသေချာမှန်းနော်။ဘောင်းလူလုံးဆိုတော့မြင်တဲ့တရားလေးဟာဒကာဓမ္မတွေသိတဲ့အတိုင်းအရှင်းတဲ့ဤပါမတိုက်ဆိုင်လို့ပေါ်လာပြီးမြင်တဲ့တရားအရှင်းနဲ့ဤပါယုံကြောင့်ဖြစ်ပေါ်လာတဲ့မြင်စိတ်ကလေးဆိုရင်လွဲပါမှန်ပါပါဘုရားဒါဖြင့်ဒီမြင်စိတ်ကလေးကဖြစ်ပြီးဒီကလာဒီနေရာမှာပြည့်ရမှာလားမပြည့်ဘူးပြည့်ပါပါဒါဖြင့်ဒီမြင်စိတ်ကလေးဘာသစ္စာဒုက္ခသစ္စာပါဘုရားဩဒါဖြင့်ဒုက္ခနာမြင်စိတ်ကလေးဒုက္ခသစ္စာလို့ဆိုသဖြင့်ဒကာဓမ္မရေသဏ္ဍာန်ပေါ်လာတဲ့ဝိညာဉ်နဲ့ခန္ဓာပဲစိတ်ခန္ဓာလေးပေါ့ဗျာမှန်ပါပါမြင်ရင်မြင်ပါဘုရားမမြင်တော့ဖြစ်ပြီးပြတ်သွားဘာသစ္စာမြင်ပြီးခါကဓမ္မတို့မြင်ရတာလေးကောင်းလိုက်တာဆိုတော့မြင်တာလေးကဒုက္ခသစ္စာဖြစ်ပြီးချုပ်သွားပြီမြင်လို့ကောင်းတဲ့စိတ်ကလေးမပေါ်လာဘူးလောဘစိတ်ကလေးပေါ်လာတယ်ထားလိုက်ပါတော့ဒါလေးကလည်းကောင်းပြီပါဖြစ်ပြန်ဒါပြန်ဘာသစ္စာကျွတ်တော်ကံပေါ်လာသည်မြင်တာလေးဒုက္ခသစ္စာမြင်လို့ကောင်းတာလေဒုက္ခသစ္စာမြင်တာလေးဖြင့်ချုပ်ဖြင့်အရလိုချင်တာပဲဆိုတာလေလိုချင်တာလေးချုပ်ပြီးတကလားဥပါဒံဆိုတဲ့ဆွဲလန်းတဲ့လိုချင်မှုလေးကောမလာဘူးအမှန်တရားဆွဲလန်းတဲ့လိုချင်မှုလေးလာကံဒီလိုချင်မှုလေးကလည်းအခုဖြစ်ပြီးတကလားပြတ်မတော်ဘူးအင်းလိုချင်မှုလေးကလိုချင်မှုကြီးပေါ်လာတာလည်းဖြစ်ပြတ်လိုချင်မှုလေးငယ်ငယ်တုန်းကရောဖြစ်ပြတ်ပါဗျာ
်လိုချင်မှုကြီးကြီးလာပြန်တော့ဒါပြန်ကသတ္တကကျေရဥလာဘုရားစံစားဒုသနာပေါ်လေ၍ဘာသစ္စာမြင်စကလေးကလည်းလိုချင်မှုကလေးကလိုချင်မှုကြီးကဩဒါပြန်လိုချင်လို့ရှိရင်ဒကာဓမ္မတို့ကကာယကံနဲ့လည်းသွားပြီးယူကြဝစီကံနဲ့လည်းပြောကြဆိုကြမနောကံနဲ့လည်းစိတ်ကူးကြတယ်ကံလေးပေါ်လာပြန်တော့လေဘာသစ္စာအင်းလူချင်းမူကြီးချုပ်ပြီးကံပေါ်ပြန်တော့ဒုက္ခသစ္စာပဲဒါဖြင့်ဒကာဓမ္မတို့မြင်တယ်လူချင်းတယ်ဆွဲလန်းတယ်အထုတ်တယ်ဒီလေးခုစလုံးဘာသစ္စာဒီနေ့ဘယ်နှကြိမ်ဒီဒုက္ခသစ္စာဖြစ်ပါလဲဒါဖြင့်ခန္ဓာထဲမှာပေါ်လာပြီးဘာသစ္စာလဲဒါမျက်လုံးဘောက်ကပေါ်လာတဲ့ဒုက္ခသစ္စာပဲ။နားဘောက်ကလည်းကြားတယ်ဆိုတဲ့စိတ်ကလေးပေါ်လာရင်ဒုက္ခသစ္စာပါဗျာ။ကြားလို့ကောင်းတာလေးပေါ်လာရင်ဒုက္ခသစ္စာပါဗျာ။ကောင်းလို့ဆွဲလန်းတာလေးပေါ်လာရင်ဒုက္ခသစ္စာပါဗျာ။ဆွဲလန်းလို့နားတော်မြင်နားတော်မှုသွားတဲ့ကာယကံမှုလေးရောဒုက္ခသစ္စာပါဗျာ။ဝစီကံမှုလေးရောဒုက္ခသစ္စာပါဗျာ။မနောကံမှုလေးရောဒုက္ခသစ္စာပါဗျာ။ဒါဖြင့်တဏှာဥပါဒာမြင်တယ်ဆဲမြင်တဲ့စိတ်တဲ့တနာဆွဲလန်းတဲ့စိတ်ဆွဲလန်းတဲ့ဥပါရံအထုတ်တဲ့ကံခန္ဓာကိုယ်ရဲ့ဓာတ်ရိလက်ပေါ်ဉာဏ်ပါဘုရားပေါ်နေတာလေဘုရားဘာသစ္စာဟုတ်သားပဲတခါကျော်တခါတိတ္တဥလာဘူးတော့ဟုတ်သားပဲဖြစ်ပြီးပြတ်တာကြီးပေါ်ဉာဏ်ပါဖြစ်ပြီးပြတ်တာကြီးပေါ်နေသောကြောင့်အသေးအနေဒုက္ခသစ္စာနဲ့အသေးဒုက္ခသစ္စာကြီးပေါ်နေဉာဏ်ပါသဘောပါဖြစ်ပေါ်လာတာကအနေပျောက်သွားတာကအသေးဟောခန္ဓာကိုယ်ထဲမှာဖြင့်မြင်တဲ့သဘောလေးကလည်းအနေဒုက္ခသစ္စာနဲ့အသေးဒုက္ခသစ္စာပဲလိုချင်တဲ့သဘောလေးကရောအနေဒုက္ခသစ္စာနဲ့ဆွဲလန်းတဲ့သဘောလေးကရောအနေဒုက္ခသစ္စာနဲ့ဖြစ်ပြရှိတာဟုတ်ဗျအဲအာထုမှုလေးကရောဗျာအနေဒုက္ခသစ္စာနဲ့အသေးဒုက္ခသစ္စာပဲပေါ့ဒါဖြင့်ဒကာဓမ္မတို့မျက်လုံးဘောက်ကပေါ်လာတဲ့ဒီလေးခုဒီတိုင်းနားဘောက်ကပေါ်လာဒီတိုင်းနှာခေါင်းဘောက်ကပေါ်လာဒီတိုင်းလျှာဘောက်ကပေါ်လာဒီတိုင်းကိုယ်ဘောက်ကပေါ်လာဒီတိုင်းမနှောဘောက်ကပေါ်လာဒီတိုင်းဒီကြော၆ဘောက်ပေါ်လာသည်ဖြင့်ဘာသစ္စာလဲအင်းဒါဖြင့်ဒကာဓမ္မတို့တစ်နေ့လုံးဒကာဓမ္မတွေမှာဘယ်စက်ကြီးများလဲနေပါလေမတော်လို့မေးရင်မနဲ့ဖြစ်ပါဘူး။ဒါရီခန္ဓာလေးကြီးပဲရှင်လို့ပါ။ဒါဖြင့်ကျွတ်တော့ခန္ဓာကြီးဟာသေပြီးရင်သေရင်သေပြီးရင်သေရင်သေပြီးရင်သေရင်ဒါရီတော့လဲနေတာ။သေပြီးရင်သေရင်သေပြီးရင်သေရင်သေပြီးရင်သေရင်ဒါရီတော့လဲနေတာ။တနေ့လုံးခန္ဓာဆက်ရဟကြီးကဘာဆက်ရဟပါလေ။ဒုက္ခဆက်ရာကြီးဆိုတာရိပ်မိဗလားဟဲ့ဒါဖြင့်တရားတွေပေါ်တိုင်းပေါ်တိုင်းညာလေးကနောက်ကလိုက်လိုက်တဲ့အခါကျတော့အင်းပရမဒုက္ခဆက်ဖြစ်ပြနောက်ကသိလိုက်တာလေးကပဲဒုတိယဒုက္ခဆက်ကြီးဖြစ်ပြနောက်ကသိလိုက်တာတတိယဒုက္ခဆက်ကနောက်ကသိလိုက်တာမစရုပ်တဲ့ဒုက္ခဆက်ကြီးကနောက်ကသိလိုက်တာအဲ့ဒါဒီဝိပဿနာအလုပ်ပါပဲရှင်းညာရှင်းပါဒါဘာအလုပ်ပါလဲဝိပဿနာဩဝိပဿနာဆိုတာခန္ဓာဆက်လဲနေတာကိုနောက်ကညံဖက်ရမှာခန္ဓာကဆက်နောက်ကညံကဆွတ်ဆွတ်ပြေးလို့ရှိရင်ဖြင့်ဒုက္ခနဲ့မဲ့နဲ့ဒုက္ခနဲ့မဲ့နဲ့ကြီးတွဲမတွဲဘူးလားအဲ့ဒီကဲတွဲတော့ခင်ဗျားတို့ဘာသိကြတော့လို့မေးတဲ့အခါကျတော့မှဒုက္ခဆက်ကြီးဖြစ်ပြက်ကိုညံမဲ့နဲ့သိပါရဲ့ခင်ဗျာဒုက္ခဆက်ဖြစ်ပြက်ကိုညံမဲ့နဲ့သိပါရဲ့ခင်ဗျာဆိုတာလေခင်ဗျားတို့သိတော့ဩဘယ်ခန္ဓာဖြစ်ဖြစ်ဒီဆက်ရှိမှာနာခန္ဓာဖြစ်လေဒုက္ခဆက်လည်းနေသဘောကျယမခန္ဓာဖြစ်ပြန်တော့ဒုက္ခပါဘုရား။အဲဆိုကြပါဦးမန္တမေလေးချမ်းတဲ့ဆက်ကြမင်းကြီးဖြစ်နေပြန်တော့ဒုက္ခပါဘုရား။ဒါဖြင့်ပစ္စုပန်ဒုက္ခဆက်တွေသိသဖြင့်တဲ့ဒကာရမတို့ဒုက္ခသစ္စာသိသွားသဖြင့်ဒုက္ခဆက်ကြီးလဲနေတာကိုသိတဲ့
သစ္စာဉာဏ်ရသဖြင့်နောက်ဆက်လဲခြင်းသေးသလားမေးရင်ဒါဖြင့်နောက်ဆက်မလဲခြင်းတာသည်ပစ္စုပန်ဒုက္ခဆက်ကိုမဲ့နဲ့သိလို့မလဲခြင်းတာပဲဒါရင်ဒကာဓမ္မတွေခန္ဓာကိုယ်တွေဘာပေါ်ပေါ်ဘာသစ္စာပေါ်ပါလိမ့်ဒုက္ခသစ္စာပဲပေါ်တယ်ဆိုတော့ရေးမိဒါကျင်တဲ့စိတ်ပေါ်လာတဲ့ဒုက္ခသစ္စာဆွဲလာတဲ့စိတ်ပေါ်လာအားထုတ်တဲ့ကံတွေပေါ်လာဒကာတိဒီနေ့လုံးယကံတွေလျှောက်လို့ထဲဆိုင်သွားဘာသစ္စာတွေသွားနေတုံးမေးဘယ်သစ္စာနဲ့ထိုင်နေတုံးမေသစ္စာနဲ့ပြန်လာဒုက္ခပါပါဘုရား။ဩတနေ့လုံးဒုက္ခပါပါရဲ့။မပါဘူးတဲ့ခန္ဓာဖြစ်ဖြစ်ကြီးနဲ့သွားနေ။မှန်ပါဗျာ။အဲ့တော့ခန္ဓာကိုယ်တစ်ကိုယ်လုံးကိုခြုံပြီးကြည့်လိုက်တဲ့အခါကျတော့ဒုက္ခဆက်ရကြီးမပြလည်နေတာပဲရှိတယ်။မှန်ပါဗျာ။ခန္ဓာကိုယ်တစ်ကိုယ်လုံးမှာဒုက္ခဆက်ရမပြလည်နေတာလားရှိတယ်ဆိုတာဥရဘူးတို့ဒကာကျွဲတို့ကြည်ကြည်နတ်နတ်သဘောကျရှင်းပါဘူးဗျာဒါပြန်ဒုက္ခသိပြီပေါ့ဗျာသိပါတယ်အဲ့ဒါဘုန်းကြီးပြောတော့လွယ်လိုက်တာဗျာတပည့်တော်တို့ကြည်ရတဲ့အခါကျတော့တော်တော်ကြည်ရတယ်မတွေ့နိုင်ဘူးလို့ဒီလိုမဆိုပါနဲ့သိပါဘူးဗျာဒကာရမတို့တဏ္ဍာမအိရှင်ရဲ့စိတ်ကလေးပေါ်လာလဲသူ့ကြည့်လိုက်ဩဒါဒုက္ခသစ္စာပါလားဖြစ်ပြီးပြတ်သွားတာပါသဘောကြပြန်လို့နဲ့စိတ်ကလေးပေါ်လာရင်ကုသိုလ်စိတ်ကလေးပေါ်လာရင်လောဘစိတ်ကလေးပေါ်လာဒေါသစိတ်ကလေးပေါ်လာအိဋ္ဌစိတ်ကလေးပေါ်လာမေတ္တရိယစိတ်ကလေးပေါ်လာအဲဖြစ်ပြီးပြတ်တော့ဘာသစ္စာတွေကပေါ်ပေါ်အဲဒုက္ခသစ္စာပေါ်တိုင်းပေါ်တိုင်းဘုန်းကြီးတို့ဒကာဓမ္မတွေကပေါ်ပြီးပေါ်ပြီးလို့သာသိနေလို့ရှိရင်ပစ္စုပန်ဒုက္ခသိပါလေ။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ပစ္စုပန်ဒုက္ခသိတော့နောက်ခန္ဓာကြီးလာလဲဒီလိုပဲထွာလိုက်၆ဘုတ်ကလှည့်နေဦးမှာ။မှန်ပါဗျာ။မလှည့်ဘူး။လှည့်ပါဗျာ။လှည့်တော့ဘာသစ္စာတွေလှည့်နေမှာ။ဒုက္ခသစ္စာလှည့်နေပါဗျာ။အဲဒီလိုသိသွားတော့ဘုန်းကြီးတို့ဒကာဓမ္မတွေ၌ပစ္စုပန်ဒုက္ခသစ္စာကိုပိုင်းပိုင်းနိုင်နိုင်သိတဲ့အတွက်အနာဂတ်ဒုက္ခသစ္စာတွေကိုဖြင့်မလို့ကျင်တော့ပါဘူးမရကျင်တော့ပါဘူးဆိုတော့မညာဟာမကြင်လာလိမ့်မှန်ပါဗျာဒါကြောင့်အကွက်ကြကြပြောပါတယ်တကယ်ကျေပစ္စုပန်ဒုက္ခသစ္စာကိုအစ်စ်ဖြစ်အောင်ပြီးအောင်လုပ်ဖို့အရေးဟာကျွတ်လို့အရေးမှန်ပါဗျာနားလည်အောင်ပြောဖို့အရေးဟာဆရာအရေးမှန်ပါဗျာအသိရှင်းတဲ့ရှင်းအောင်အားထုတ်ဖို့အရေးကဒကာဓမ္မတွေအရေးမှန်ပါဗျာရှင်းကြရှင်းပါဗျာ gain တာဝတ္ထုလေးတာရကလေးသက်သေးလေးထုတ်ပြီးဒီကလာဒကာဓမ္မတွေပြပါမယ်ဒုက္ခသစ္စာဟုဒကာဓမ္မတွေအသိဉာဏ်ကောင်းကဲ့လင်နာရင်နာနောက်ကျောက်တဲ့ဘေးကျောထိုးဆိုကဒုက္ခသစ္စာသင်တယ်မှန်ပါဗျာခန္ဓာကြီးမျက်လုံးဘောက်ကခန္ဓာတွေလျှောက်ဖြစ်နေတာတွေလည်းဒုက္ခသစ္စာမှန်ပါဗျာနားဘောက်ကခန္ဓာတွေလျှောက်ဆင်းနေတာဟုတ်ဒုက္ခသစ္စာအဲ့တော့ခန္ဓာရဲ့ပေါ်သွေးဘာသစ္စာဒုက္ခသစ္စာပြည့်သွေးပေါ်ပြမှာတပါးလည်းပါရှိသေးတယ်ဒါဖြင့်ခန္ဓာကိုယ်တစ်ခုလုံးမှာဘုရားသခင်ကိုရမေကြီးကသံဃိတေနဖြင့်သုပါရဒက္ခန္ဓာပြီးဒုက္ခသစ္စာဆိုမင်းတို့ခန္ဓာကိုယ်ရဲ့ဘာပဲပေါ်ပေါ်ဒုက္ခသစ္စာပါကွာခန္ဓာကိုယ်ရဲ့ဘာပဲပေါ်ပေါ်ဒုက္ခသစ္စာအဲတော့ပေါ်ရနဲ့ပြတ်ကြသိအောင်ကြည့်နိုင်တဲ့ဒကာဓမ္မတွေသည်ဒုက္ခသစ္စာသိတာပါပဲဒုက္ခသစ္စာဖြစ်ပြကပေါ်ရနဲ့ပြတ်တာကဒုက္ခသစ္စာပေါ်ရနဲ့ပြတ်တာသိတာကပေါ်ရနဲ့ပြတ်တာသိတော့ဘို့တဲ့ဒီကန္နာကြီးမလို့ခြင်းတာကသမှုရိယချုပ်သမှုရိယချုပ်တဲ့အခါကျတော့တရားသမှုရိယဒနာချုပ်လိုက်တော့ဒနာရင်ချုပ်တည်မြူပါနဲ့ဒနာချုပ်တော့ဥပါရံချုပ်ဥပါရံချုပ်တော့နောက်ဘဝအကျိုးပေးမဲ့ကံဒီလည်းချုပ်ကံဒနာဥပါရံကံဒီချုပ်တာကသမှုရိယချုပ်တာရှင်းလားနောက်ဘဝခန္ဓာဟူ၍ဒုရဇမှာဒုက္ခသစ္စာမပေါ်တာကဘယ်နဲ့ဆိုနိရောဓသစ္စာဆိုတော့ဩဒကာဓမ္မတို့လက်ရှိဒုက္ခသစ္စာပိုင်ပိုင်နိုင်နိုင်သိရင်အနာဂတ်ဒုက္ခသစ္စာဒီဟူသောဝိပါကဝေကြီးရဒကာကျွဲကြာကြန္နာကြော့သွားသစ္စာသိရင်ဝွကျွတ်သစ္စာသိရင်ဝွကျွတ်ပါဘူးသစ္စာမသိဘုရား။ gain ဒါဖြင့်သစ္စာတိမဝွကျွတ်တယ်ဆိုတဲ့ဥစ္စာသဘောကျ။ကျပါပါဘုရား။
သစ္စာဆိုတာဘာပါလဲခန္ဓာနဲ့ပေါ်ခြင်းတာပေါ်ဘာသစ္စာပေါ်ဖြစ်ပြမှာတပါဘာပေါ်သေးအမှန်ပါပါအနိစ္စမှာတပါအမှန်ပါပါအနိစ္စဒီပင်လည်းဒုက္ခပဲဆိုတော့လေဒါဒုက္ခသစ္စာအမှန်ပါပါဒုက္ခဒီပင်လည်းအနတ္တပဲဆိုတာလေဒုက္ခသစ္စာတွေပဲသစ္စာတွေအကုန်ဝင်ရအမှန်ပါပါဒါကြောင့်တဲ့အနိစ္စလည်းဒုက္ခသစ္စာဒုက္ခလည်းဒုက္ခသစ္စာအနတ္တလည်းဒုက္ခသစ္စာအတုပါလေဒါကြောင့်ရှင်သာရိပုတ္တရာကအဲဟဋိဗရောပမတုတ်ဆိုပြီးဆင်ချီယာတုတ်များဟောတဲ့အခါကျတော့သစ္စာတဲ့အကုန်ဝင်တာပါပဲကွာဆိုတော့မှန်ဘူးလားမှန်ပါဘူးဗျာဒကာရမတို့ဆင်ကြီးချီယာဒီချီယာလက်ရပဲဖြစ်ဖြစ်တရောင်ောက်ရှိတယ်ဆိုကြပါလားမှန်ပါဘူးဗျာဒီပြင်တရဝါရီသွားတဲ့အခါဆင်ချီယာဘောကိုဖြစ်ပြပြီးနင်းသွားနိုင်ကြလားဆင်ချီယာဤအလေသေးမှာပဲထောက်ပြုတ်သွားကြရကြလားအဲဒီပြင်ခန္ဓာရဲ့အာရဏတွေဓာတ်တွေဟာခန္ဓာကိုယ်ရဲ့ဘာပဲပေါ်ပေါ်သစ္စာရဲ့ဝင်တာပဲကွာဆင်ချီယာရဲ့တပါးသောချီယာတွေဝင်ရကြလို့တပါးသောတရားတွေဟာခန္ဓာဟောလဲသစ္စာလဲအာရဏဟောလဲသစ္စာအင်းဒါဟောလဲသစ္စာပဲလို့သာဆုံးဖြတ်ချက်ချပါဆိုတော့ဒါကြောင့်ဓမ္မာနုပါဒလာသတိပ္ပံကိုစမူတဲ့ဟောတယ်ဒါကြောပါဟောပါလေရှင်းပြီနော်ရှင်းပါဘူး gain ဒါဖြင့်ဝိတုသတိသာရကဒကာသိထုတ်ကြပြီမှန်ပါပါမြတ်စွာဘုရားရှင်ကိုရမေကြီးကသာဝတိကြီးရဲ့ဆုံးအောင်ဝင်လာဆုံးကဝင်ပြီးကြရလာတဲ့ခါကျလို့ရှိရင်အဝတ်မို့တဲ့ဒိဋ္ဌိကြီးအစေလကကတ္တပဆိုတော့သူ့နာမည်ကကတ္တပခေါ်တဲ့အဝတ်မို့ဒါကြောင့်အစေလကခေါ်လိုက်တယ်အစေလကကတ္တပကလည်းဆုံးကဝင်ပြီးလာတဲ့ခါကျတော့ဒကာတိဆုံးခံရင်တွေ့ကြတယ်နော်ဆုံးခံရင်တွေ့ကြတဲ့ခါကျတော့ရှင်ကောဓမာတဲ့ပု္ပ္ပစာလေးတစ်ခုမေးစမ်းပြရစီအစေလကကတ္တပအားဆုံးခံရင်မမေးပါနဲ့ဟုတ်ကွာလို့ပထမတောင်းပန်လိုက်နောက်ဆုံးခံလေးခဏအင်းတပြပေါက်နှစ်ပြပေါက်လို့ဘုရားကလည်းကြွားတယ်ခါသူကလည်းနောက်ကလိုက်ပြီးရှင်ကြီးကောဓမာပု္ပ္ပစာလေးကမများပါဘူးမေးပြရစေလို့တောင်းပန်တယ်နှစ်ချီရှိသွားနော်အဲ့ကဲတော့တောင်းပန်ပြန်တော့လေဘုရားသခင်ကိုရမေကြီးကဆုံးခံရင်ရှိသေးတယ်ကွာမမေးပါနဲ့အိုးကန့်ကွက်လိုက်နော်ဟုတ်ကဲ့ဒီလေဒကာရမတို့ပထမပု္ပ္ပစာပဲကြည့်ပါအစေရကကတ္တဝါကဒုက္ခမင်းမပြူတာလားရှင်ကြီးကောဓမာလို့မေးလိုက်တယ်နော်မှန်ပါဗျာမဟုတ်ပါဘူးကွာလို့ခင်ဗျားကဖြေလိုက်မှန်ပါဗျာဒုက္ခမင်းပြူလို့မင်းမရတာမဟုတ်ဘူးလေမှန်ပါဗျာရှင်းမလားရှင်းပါဗျာ gain ဒါဖြင့်ဒုက္ခမင်းပြူလို့မရလို့ရှင်းဒီကောဓမ္မတဲ့ဒုက္ခအတူတူပြုလို့မိမိရတာလားလွဲ့မဲလိုက်မိမိအတူတူပြုလို့ရတဲ့ဒုက္ခလားဟာစေရကဓမ္မဒီလိုလည်းမဟုတ်ပါဘူးကွာမင်းချက်ရှိမရှိပြန်ပြောတယ်ပြန်ပြောတယ်ဒကာဓမ္မတွေရှင်းတယ်ရှင်းအောင်လို့နော်နောက်ဒီတရားနဲ့ပဲနိဗ္ဗာန်ရှုနေရောဒုက္ခသစ္စာမြင်နေရောအကုန်ရတာလေဒါကြောင့်သူကြီးဆိုင်ပြီးညာနာနဲ့ထောင်ပါလို့ဥရဝုဒ္ဓကကြွဲလို့သတိပေးလိုက်တယ်မှန်ပါပါဘုရားဒုက္ခမင်းမင်းပြည့်လို့ရတာလားလို့အစေရကကတ္တဘာကမဲတဲ့ခါကျတော့ဘုရားကဘယ်နဲ့ဖြေတော့မဟုတ်ဘူးကွာဘုရားပယ်လိုက်တယ်နော်ကိုဒုက္ခကိုခံရင်ဝဲဆိုတဲ့ဒကာဓမ္မတွေနဲ့တော့ကန့်လန့်ကြီးသွားမှန်ပါပါမသွားသေးဘူးသွားပါပါကိုပြုတဲ့ဥက္ခကိုခံရင်ဝဲကိုပြုကိုစံရင်ပဲအင်းဒီကိုပြုဒီကိုစံမှုဗျာဒီကိုပြုဒီကိုခံမှုဗျာဒီကိုကြည့်ကြမယ်ဗျာဒီကိုရင်အနိစ္စပါတယ်မမာခြင်းကြောင့်ဒါသတ္တရာဒိဋ္ဌိအယူတဲ့ဘာအယူတဲ့ဒီကိုပြုဒီကိုခံဒီကိုပြုဒီကိုစံဆိုတော့ဘာအယူတွေပါလိမ့်ဒါကြွယ်ရှင်းရှင်းပါဗျာတခါကျွဲတို့ဥလာဘူးတို့မသိခင်တော့ကဒီတိုင်းသုံးပါလေသုံးတယ်ဗျာသုံးတဲ့အတိုင်းလဲချင်ခဲ့ပါလေပါอยู่ပါလေတဏ္ဍာရီပါဗျာမှတ်ထားနော်ပါဗျာဒါသတ္တရာရိဟိอยู่
ရှင်ကြီးဟောဒီမြင်းစိတ်ကလေးကိုတရားဓမ္မတို့စကရှင်းထားခဲ့တယ်ဆိုရခုတော့နေရာကြပါလိမ့်မယ်လို့အောင်းမိတာပဲမြင်းစိတ်ကလေးကလည်းဖြစ်ပြီးပြတ်သွားကြောင့်ဘာသစ္စာမြင်းစိတ်ကလေးချုပ်သွားတော့မြင်းစိတ်ကလေးချုပ်သွားပြီးလိုချင်တဲ့စိတ်ကလေးပေါ့ဘူးလားပါပါဘုရားအဲဒါဖြင့်တရားဓမ္မတို့မြင်းစိတ်ကလေးကြောင့်လိုချင်တဲ့စိတ်ပေါ်တာလိုချင်တဲ့စိတ်ကလေးကဘာသစ္စာအဲအလိုလိုပေါ်တာလားပရ
没没住的好点哦这个就行我的年龄里受过的还叫了些年你在哪里来看那你们受过了哎受过别人到了这个人嘛都现在就把他将受了那边就受过了都看这些受过了哎将将不得下的目标将就都看别的young but is a move I told you, a judo cry, choke there, you might rather not. Nemorogen, digo view, digo khan, digo view, digo san, so that barisiva. Eh, but is a move by Namley, Tati Veroma, Machin, Tati Machin, Nishido, Beluvan, Lisa Duka, Nada, Atu, Manyam, Punya, Maya, Tati got Kangwelu.Siam lah. Kaya kajuru, kaya tidur, ulah buru. Oh, ni jadi kau anak dah. Belum berapa, atau niado le. Di, wanega, mabe ulu siam siam. Mainan punya, beni ni awam ya tak. Gu, di ka, di saja jadi lu malai. Tahu apa aja? Tapi yang kaya malu. Hari, minyak kiri di bateri sa.免税品多讲，罗家那生意不好呢。刚回来，罗家那生意啊，路路不好啦，免税讲不好啦。但是免税卡不是啥子木板，哎，罗家那生意啊，不是啥子木板呐，旧的呀，没收来木啦。该免税给了收多少？罗家那生意给了，那个设备没收啊？哎，他们讲收六百的，啊，讲些，啊，讲收银。刚为这胡说六个这是啊讲的要求多啊人闹六个这是来求的。嗯这胡说六个这是别人闹六个这是吧那边六个明明丢的了啊讲丢的了。不叫嗯六个明明丢的了没有信心嗯没保护的啊都讲了丢的吧。我不是说不办不是说不办给丢的吧。先呀，那边这个人嘛，都比较华丽，看那个人嘛，都看起来的越好看，啊，讲讲些大事呗，没没嘛爸爸，这个就得小心咯。那个这个人嘛的，得得小心些呀，咱们俺老老俺爷的出来，把这个的就丢丢你了吧，俺老老俺爷的出来。阿古里卡拉玛里伊扎拉卡阿鲁卡萨亚玛波好啦阿姆卡姆比阿卡亚玛波你看阿胡瓜比卡奈里呗要不啦哎呀这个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 乌拉布鲁阿苏米亚一下听阿姆地乌呀巴里里别巴里行哎呀你多少不顾说了先你弄来你弄过东来东来天来天来这个就要骂了一下。给标人标价。标人标价。天哦。把这一天。哎呀不是啥子我把拿来。啊江都卡皮人就都卡。啊江都卡球人。啊就都卡球给了这个是嘛子呢这个要骂的都卡没没丢的拉出来没丢的不把。不如把丢的把你呢。讲究了啊讲啊就变来了就六块钱怎么讲看来跟我讲究了是的不先讲先讲该咋变不他妈没谁个开始把个培养没来家都看明明就在哪都没了培养问题给我不如谁的培养屁股的干什么的给羡慕了给这个干什么的咱能看到就看过来了不如我就来吧哦不是叫什么吧叫我就来
အကြောင်းကပြုလိုက်လို့အကျိုးဒုက္ခပေါ်နေမိမိပြုတာဟုတ်သေးရဲ့အေးဒီလိုဆိုတော့သတ္တရာဆင်သွားပြီသတ္တရာဆင်တော့ဒိဋ္ဌိဆင်ဟောတော့ဒကာကြီးရှေ့မဲ့ရတော့မယ်သမမိစ္ဆာဒိဋ္ဌိဆင်သွားပြီဗျာမိစ္ဆာဒိဋ္ဌိဆင်သွားတော့အကြောင်းဖြစ်လို့အကျိုးအကြောင်းဒုက္ခဖြစ်လို့အကျိုးဒုက္ခဖြစ်ပါလေအကြောင်းဒုက္ခချုပ်ရင်အဲ့ဒါဒီလိုသိသွားတာကသမာဓိရှိဒုက္ခမိမိပြုလို့မိမိရတယ်ထင်အဲသက္ကရာဒိဋ္ဌိဒုက္ခမိမိပြုတာမှာအကြောင်းကပြုလို့အကျိုးဖြစ်ပေါ်လာတာလို့ယူလိုက်တဲ့အခါကျတော့သမာဓိဟုတ်သမာဓိတွေဝင်လာပြီမိစ္ဆာဒိဋ္ဌိဆိုတဲ့သက္ကရာဒိဋ္ဌိပြေးပြီဒါကကျွန်ပြေးသေးဘူးလားဩအမှန်တန်ဖို့တန်သွားပါပေါ့လားဒါကြောင့်ငဃာရမရင်ငါလူလို့ငါရရဲဆိုတာဗာဒိဋ္ဌိတွေပါလေနင်မလို့နင်မရမှာပေါ့ဆိုတော့အဲ့ဓာရီကုန်ပြုတ်ပါအကြောင်းကြောင့်ကျုပ်ဖြစ်တယ်အကြောင်းကျုပ်ရင်ကျုပ်ချုပ်တယ်လို့ဆိုတာသေချာမှတ်ပါရှင်းမလားရှင်းပါဘူးကောင်းပြီဒါဖြင့်ပရမပု္ပ္ပာမှာဖယားမေးလို့အစိကကသဘကဖြေးလိုက်ပြီဘုန်းကြီးတို့ငဃာရမတွေကညံနေရောက်ပါဗျာဘုရားပဲသာဖြစ်ပလားဖြစ်ပါပါကြီးကြီးပြန်မေးပါအောင်မဲ့သုံးဘုရားအောင်ပြောပါအောင်မဲ့ရှင်ဃောရမဒုက္ခမိမိပြုတာလားလို့မေးတော့ဘုရားကဘယ်နဲ့လဲဟုတ်ပါပါအဲမဟုတ်ကြောင်းတော့တရားဓမ္မတွေသိပြီလားဒုက္ခဘယ်လိုပြုတာပါလဲအဲပရိစ္ဆေသမုပ္ပါအကြောင်းကပြုတာဒါကြောင့်အကျိုးဒုက္ခတွေပေါ်နေတယ်သဘောကျခင်ဗျားတို့ဒီကိုယ်လုံးပါကပရမစိတ်လည်းဒုက္ခသစ္စာပဲအဲပရမစိတ်ကဒုတိယစိတ်ကိုဒုက္ခဖြစ်အောင်မလုပ်ဘူးလားအဲသူလည်းဒုက္ခသစ္စာပဲဒုတိယစိတ်ချုပ်တော့ပြန်တော့တတိယစိတ်ဒုက္ခသစ္စာမပေါ်ဘူးလားအဲသူလည်းဗာသစ္စာတော့ဒါပြန်ရှေ့ကျောင်းတွေကပြုလို့နောက်ဒုက္ခတွေဆက်ဆက်ပေါ်တယ်ဒါပြန်ဒုက္ခဝိုင်းနေဆက်နေတယ်ဆိုရင်ဒါပြန်ခန္ဓာကိုယ်တစ်ခုလုံးမှာဗာရီပေါ်ပေါ်ဗာသစ္စာပေါ်ပါလိမ့်ဒုက္ခသစ္စာဟုသေးလေရှေ့ကျောင်းကင်းရလားမကင်းပါဘူး။အဲဒီတော့ရှေ့ကျောင်းမကင်းတော့ဒုက္ခဆက်ရကြီးလဲနေတာဟာအကြောင်းပရိစ္ဆသမုပ္ပါကဖြစ်စေလို့အကျိုးပရိစ္ဆသမုပ္ပါဏဖြစ်တာပါ။အကြောင်းဒုက္ခကြောင့်အကျိုးဒုက္ခတွေလဲနေတာပဲ။ရှင်းကြ။ရှင်းပါဘူး။အင်းဘာရင်းများလဲနေပါလိမ့်။အကြောင်းဒုက္ခကြောင့်အကျိုးဒုက္ခတွေလဲနေတယ်ဆိုတာတရားသစ်တို့တရားကျွဲတို့ကျင်းနာပါ။ကျင်းနာပါဘူး။ဒါပြန်တဏှိရောရောင်းကြဝေကြပြောကြဆိုကြတဲ့စိတ်တွေအမျိုးမျိုးဘုံဘုံစိတ်စဉ်တွေတမ်းပြီးပေါ်ဘူးလားပေါ်ပါဘူးဗျာဘာသစ္စာတွေလဲအင်းဘုရုရောင်းလဲနေပါလိမ့်ဗျာအကြောင်းဒုက္ခနဲ့အကျိုးဒုက္ခဖြစ်နေတာကြီးပဲလို့ဆိုရင်လွဲတယ်ဒါပြန်တရားတော်မတွေဒီကိုယ်လုံးတစ်နေ့လုံးမှလဲနေကြတာဘာသစ္စာတွေများလဲအော်ဒါမိပြုတာမဟုတ်ပါဘူးအကြောင်းတမှုတွေအကြောင်းကျိုးဒုက္ခတွေဖြစ်နေတာပဲဆိုတာပေါ်သေးဘူးအဲ့ဒါကြီးပြီးတော့သတ္တရာဒိဋ္ဌိရှင်သွားပြီတမာဒိဋ္ဌိရောက်လာတယ်လို့မှတ်လိုက်စမ်းမှတ်မိကြပါဘောင်းမိတကဒုတိယပု္ပ္ပာလေးသွားကြအောင်လို့နော်ရှင်ကြီးဂေါတမတဲ့ဗရမပု္ပ္ပာကရှင်ကြီးဂေါတမကဒုက္ခမေးပြုတာလားဆိုတော့မဟုတ်ပါဘူးကွယ်ဆိုတဲ့အတွက်ဒုတိယမေးကွန်းမေးပြရစီဘယ်လိုများမေးလိုက်လဲဒါဖြင့်ဒုက္ခဒီသူတစ်ပါးပြုတာလားဘုရားဘယ်နှဖြေမဟုတ်ပါဘူးလို့ဖြေလိုက်ဒုက္ခသူတစ်ပါးပြုတာလားဆိုတော့ဘယ်နှလဲမဟုတ်ပါဘူးအင်းဒီကဓမ္မတွေကတော့ရှင်းနေပြီဟောအကြောင်းကပြုလို့အကျိုးပေါ်တာပဲသူတစ်ပါးဟုတ်သေးရဲ့မဟုတ်ပါဘူးဒီအကြောင်းသမှုရိယာကပြုလို့အကျိုးဒုက္ခပေါ်ဘူးလားဒုက္ခဒီဝေနာကျိုးကဒီဝေနာကြောင်းလို့ပြီးတခါလာအကျိုးဒုက္ခတစ်ခုမလုပ်ဘူးလားအဲ့တော့ဒုက္ခသူတော်ပြုတာလားလို့မေးတဲ့အခါသူတော်ပြုတယ်လို့ဆိုကြမလားတဲ့အကြောင်းတမှုတရားကြောင့်ဖြစ်တယ်လို့ဆိုကြမလားဒါဖြင့်ဒုက္ခသူတော်ပြုတာလားလို့မေးလိုက်တာကသူကသူတော်ပြုရင်သူတော်ခံရမယ်ဆိုတော့ပြုတယ်လို့ကတခြားခံစားတယ်လို့ကဆိုတော့အုပ်စေတာဒိဋ္ဌိမေးပါတယ်ရှင်ဩစေရာတွေမင်းနေတော့ဒီဒကာဓမ္မတွေကတော့ဩသူတော်ပြုတာမဟုတ်ပါဘူးအကြောင်းကပြုလို့အကျိုးဖြစ်တာမှန်ပါဗျာဆိုတော့ပရိစ္ဆေသမုပ္ပါကြောင့်ဖြစ်တာမှန်ပါဗျာ
ဆိုနိုင်ကြ။အဲ့ဒါသိသွားတဲ့ခါကျတော့ခမည်းတော်ဗာဒိဋ္ဌိဆင်သွားတယ်။ဟုတ်စေရာဒိဋ္ဌိဆင်သွားသည်။တပည့်ကြ။အဲအကြောင်းမဖြစ်ရင်အကျိုးမဖြစ်ပါဘူး။အကြောင်းသာဖြစ်နေ။အကျိုးဒုက္ခတွေဖြစ်မနေဘူးလား။ဒါကြီးကတော့သိသွားတော့ဟိုးတဲ့ဒကာရမတော့သူတစ်ပါးပြုတာဟုတ်သေးရဲ့မှန်ပါပါဘုရားအကြောင်းပြုတာအကြောင်းပြုလို့အကျိုးဖြစ်တာမှန်ပါပါဒီလိုပဲမရှင်းသေးဘူးလားမှန်ပါပါအဲ့ဒီလိုသိသွားတော့ဗေဒိဋ္ဌိရှင်သွားတော့မှန်ပါပါဘုရားအဲတဏ္ဏဘကသတ္တရဒိဋ္ဌိရှင်ခဲ့ပါလေမှန်ပါပါနိဏ္ဏဘကျတော့ဥစ္စေရဒိဋ္ဌိရှင်ပါလေမှန်ပါပါဒါဖြင့်62ပါးသောဒိဋ္ဌိရေသောမြင့်တစ်ခုပြပြီဒါဖြင့်ဒိဋ္ဌိ kwa ယံသမာဓိဋ္ဌိဆိုတဲ့မဲ့ခင်ရအောင်မယ်မှန်ပါပါဒိဋ္ဌိ kwa ယံသမာဓိဋ္ဌိမဲ့ခင်ရအောင်မယ်ဒကာဓမ္မတို့မဲ့ညာဘုံညာရအောင်မယ်ပြောတာမှန်ပါပါရှင်းမလားရှင်းပါပါတို့တော့လေတဲ့သူမေးလေးကောင်တရားပြေနာရှင်ပြောကြအောင်လို့ဆိုတော့ပု္ပ္ပစာနှစ်ခုကပြန်သတ္တရနဲ့ဥစ္စေကမေးတယ်မှန်ပါပါဘုဒ္ဓဂာဓမ္မတွေသတ္တရကိုယူသေးရဲ့မှန်ပါပါဥစေရကဲမရတော့အကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဒါပဲရှိတော့မိမိသူတစ်ပါးကိုပါသေးမိမိပြုတာတော့ပါဘူးသူတစ်ပါးပြုတာအဲ့ဒါဖြင့်ဒကာဓမ္မတွေတရားနာနေတဲ့ဒကာဓမ္မတွေခန္ဓာကိုယ်ကြီးတန်းပြီးဒီကလာခန္ဓာအနာတ္တတွေမပြတ်ရှင်ရသံသရာဆိုတဲ့သံသရာဒုက္ခကြီးဟာဒကာဓမ္မတို့သတ္တရဒိဋ္ဌိဥစေရဒိဋ္ဌိဒီထဲမှာဝင်တယ်လို့ရှိရင်ဖြင့်တဲ့ဝင်နေတဲ့မှာနိဗ္ဗာန်မရဘူးယခုတော့ဖြင့်ဒကာဓမ္မတွေကဏ္ဍဝေစိတ်ဝေစိတ်စင်တန်းကြီးဖြစ်ဖြစ်ဘေယုတ်စင်တန်းကြီးဖြစ်ဖြစ်အကြောင်းဖြစ်ရင်အကြောင်းချုပ်ရင်အင်းဘယ်လေးကြီးစင်ကြရသတ္တရလည်းစင်ပြီးဥစ္စေရဒါဖြင့်သတ္တရဥစ္စေရစင်ရှေ့ဝိပဿနာညာဟောလိုက်ဒကာကျွယ်မင်းညာဘုညာရသတ္တရဥစေရဝန်းထဲမှာရှင်းရှင်းလင်းလင်းမရှိရင်ဘယ်ဖရာကွာဆူတောင်းဆူတောင်းဘယ်လိုအနိစ္စဒုက္ခအနတ္တရှုကျင်တိုင်းရှုဘယ်တော့မှနိဗ္ဗာန်မရအမှန်ပါဗျာဒီနှစ်ခုခံနေတာဘုရားဘုရားအေးမကြည့်လားမကြည့်ပါဘူးဗျာအာလောကဂါရမရေဒီဥစ္စာသေးသေးတိမ်တိမ်အိဗယ်ပြောနေတယ်ဟောနေတယ်လို့ဖရာကသွားမြင်နေတော့မှန်ပါဗျာအခုပု္ပ္ပာဗန်အချက်ပြီးသွားမချက်ပြီးပါဘူး။နှစ်ချက်ပြီးသွားတာဒကာဓမ္မတွေနားထောင်ရလိမ့်မယ်။ဒီဘောဓမ္မတဲ့။ဒါဖြင့်ဒုက္ခမိမိသူတစ်ပါးနှစ်ဦးကပေါင်းလို့တာလားလို့မိမိ။မှန်ပါဗျာ။ဘုရားကဒီလိုလည်းမဟုတ်ပါဘူးကွာဖြေလိုက်။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ဒုက္ခမိမိသူတစ်ပါးနှစ်ဦးကပေါင်းလို့တာလားလို့မေးတော့ဘုရားကဘယ်နဲ့မဟုတ်ပါဘူး။မိမိပြုတယ်ဆိုသူသတ္တရနဲ့ဥစ္စေရရောမေဘယ်လိုရောမေလဲဒကာဓမ္မတို့ဒီဒုက္ခကတော့ဖြင့်ကျုပ်ကြောင့်လဲဆိုဟုတ်တာပဲသူတစ်ပါးကြောင့်ဆိုလဲဟုတ်တာပဲဆိုတဲ့အိပဲရောက်ရှင်းမလားဘုရားဒကာဓမ္မတွေကရှင်းဥစ္စာဘုန်းကြီးကပရိစ္ဆာသမုပ္ပါဒ်အကြောင်းကျိုးရှင်းထားလိုက်တော့ဒကာကျေပရိစ္ဆာသမုပ္ပါဒ်ကြောင့်ဖြစ်တယ်ပရိစ္ဆာသမုပ္ပါဒ်ချုပ်လို့အကြောင်းချုပ်လို့ကျိုးအကြောင်းရှိလို့အကြောင်းချုပ်လို့ဒီလိုနှစ်ခုစလုံးပိုင်ပိုင်နိုင်နိုင်သိထားတော့ဒုက္ခမိမိသူတစ်ပါးနှစ်ဦးသားပြုတာကဟုတ်သေးတယ်မဟုတ်ပါဘူး။ဒါပြန်သတ္တရဥစေရနှစ်ခုစလုံးရောစင်မှန်ပါဗျာ။ဒါနဲ့အစေရကတ္တပက၄ခုမြောက်ပု္ပ္ပာမေးပြန်မှန်ပါဗျာ။မေးပြန်တယ်ဒကာဓမ္မ၄ခုမြောက်ပု္ပ္ပာကဘာပါလိမ့်မယ်ဆိုတော့ဒါပြန်သင်္ခေါရမအဲ့ဒုက္ခအလိုလိုဖြစ်တာဘယ်လိုမေးပြန်လဲဒုက္ခမဖြစ်ဘူးဗျာအလိုလိုဆိုရင်အကြောင်းပါလေရမှန်ပါဘူးဗျာအကြောင်းမပါတော့သူအကြောင်းကင်းတဲ့ဒိဋ္ဌိမေးလိုက်ပြန်မှန်ပါဘူးဗျာဒုက္ခအလိုလိုဖြစ်တာလားဆိုတော့ဘုရားကဘယ်နဲ့ဖြေတော့မဟုတ်ပါဘူးဆိုတော့ဒကာဓမ္မတွေဖြေစမ်းမှဒုက္ခပရိစ္ဆေဖြစ်တော့မှန်ပါဘူးဗျာအဲအကြောင်းပရိစ္ဆေမှုကအကြောင်းအကျိုးဒုက္ခဖြစ်တယ်မှန်ပါဘူးဗျာရှင်းမလားဒါကြောင့်ဒုက္ခခန္ဓာသာသမှုရေဟောတိဒုက္ခခန္ဓာသာသမှုရေဟောတိမလားမှန်ပါဗျာရှင်းပြီအကြောင်းဖြစ်အကြောင်းသမှုရေဖြစ်လို့အကျိုးဒုက္ခဖြစ်တာပဲတခါသေးချုပ်မနေနဲ့တော့ပေါ်ကြမှန်ပါဗျာဒုက္ခမင်းမင်းပြုတာလည်းမဟုတ်ဘူးမှန်ပါဗျာ
သူတစ်ပါးပြုတာလားမှန်ပါဗျာမိမိသူတစ်ပါးနှုတ်ကရောပြုတာလားမှန်ပါဗျာဒုက္ခအလိုလိုဖြစ်တာလားမှန်ပါဗျာကဲဒီတရားတစ်ပါးလုံးကဖြေကြမှာဒုက္ခဘယ်လိုကြောင့်ဖြစ်တာပါလဲအကြောင်းချုပ်လို့ဒါဖြင့်အကြောင်းဒုက္ခချုပ်လို့ရှင်အကျိုးဒုက္ခချုပ်မှာပဲအကြောင်းဒုက္ခလားဖြစ်နေအဲဝေဒနာသာရှိနေရင်တဏှာဖြစ်မှာပဲတဏှာသာရှိနေဥပါဒာဥပါဒာသာရှိနေကာနာရှိနေဇာတိဖြစ်မှာဇာတိသာရှိရင်ဇာမရဏကမဖြစ်ပါနဲ့ဆိုလို့အဲဒါဖြင့်ဒါတွေကဘာသစ္စာတွေကြီးဆုံးခဲ့တဲ့ခြားကြီးဟောဒါဖြင့်ဘုန်းကြီးတို့တရားပွဲတုန်းကဖြေတဲ့ဖြေရာဒိဋ္ဌိရှင်သွားပါဘူးဒိဋ္ဌိရှင်ရင်မဝင်ဘူးนี่ดว่าดิฏฐิเสียไม่ไหนยะบ่แกเตียรวยลงแม้เมบ่าอูแม้ดกาธรรมะตะตานามาเบไส้บ่อบ่อตะไส้ชุบปีตะไส้ขึ้นมาเบตะไส้ชุบปีตะไส้ขึ้นมาเบตะยุขึ้นปีตะยุขึ้นมาเบสรติปิฎาถะบ่าเนาะเออแกตะไส้ขึ้นปีตะไส้ขึ้นจาเลยทุกข์ภิทุกข์ชุบตาจีเบยุคนายุคติแล้วโทนี้อยู่เบตะยุขึ้นมาตะยุขึ้นจาเลยทุกข์ภิทุกข์ชุบตาจีเบอาจารย์เกญญะဒါပြန်မေးပြီဒကာဓမ္မတွေခန္ဓာကိုယ်ကြီးကဘာသစ္စာလဲရှင်းတာရှင်းတာရှင်းတာဒုက္ခသစ္စာကြီးနော်ကဲဒုက္ခသစ္စာကြီးနဲ့ဘုရားသိပြီးဒီကလာထားတော့ခန္ဓာကိုယ်ကြီးကခဏခဏဖြတ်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 နဲ့လဲလိုက်ဒုက္ခရင်လဲပြီဘာရင်လဲတော့ဒုက္ခရင်လဲနေတာဆိုတာသိကြပါအဲပထမဒုက္ခချုပ်ပြီးဒုတိယဒုက္ခဖြစ်တာဒုတိယဒုက္ခချုပ်သွားရင်အဲခန္ဓာကိုယ်တော့မှဒုက္ခဆက်ကြီးတာလဲနေစိတ်ဘက်ကဒီလိုရုပ်ဘက်ကဒီတိုင်းလဲနေတာသိနေတော့ဘုန်းကြီးကပဲမေးလိုက်ပါဒါရှင်းထားပြီနော်တရားတော်ကတို့ခင်ဗျားတို့သံဃာဒိဋ္ဌိရှိမရှိစစ်ဆေးတော့မယ်ဒိဋ္ဌိပြုရင်သောတာပန်တရားမှာကိုဘာကြရတော်မှာတို့တရားတော်မှာသံဃာဒုက္ခဆက်ကြီးလဲနေတာမိမိပြုတာလားအဲဘယ်လိုပါလဲရောက်ဒုက္ခရောက်ရှင်းပြီသဘောကျဒါဖြင့်ငါဓမ္မရသနာဒုက္ခဆက်ကြီးလဲနေတာသူဘာပြုထားတာလားဘာပါလိမ့်အကြောင်းဒုက္ခဖြစ်လို့ကျေဒုက္ခဖြစ်တာပဲသဘောကျဒါဖြင့်ငါဓမ္မရသနာမှာရှိတဲ့ဒုက္ခဆက်ကြီးလဲနေတာမိမိသူဘာနှုတ်ဦးသားပြုလို့လဲနေတာလားဘယ်လိုကြောင့်ပါလဲအကြောင်းဒုက္ခဖြစ်လို့ကျိုးဒုက္ခတွေပေါ်နေတာပဲရှင်းမလားဒါပရမစကားတိုင်းရှင်းထားမှာနော်ပေါ်ကြဒါဖြင့်ဒကာဓမ္မတွေပဲမေးပြန်ပါလေဒကာဓမ္မတို့ခမရတ္တသနာမှာဒုက္ခဆက်ကြီးအပြင်လဲရုပ်ဒုက္ခဆက်ကြီးလဲလဲနေတာပဲနာန်ဒုက္ခဆက်ကြီးကောအဲ့ဒီလဲနေတဲ့ဒုက္ခဆက်ကြီးကအလိုလိုလဲနေကြလားဘယ်လိုမှတ်ကြမလဲအဲကြောင်းဒုက္ခရှိလို့ကျေဒုက္ခတွေဆက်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 လာနေတယ်ဆိုတာသိကြမလားအဲ့ဒီလိုသိကြတော့မှာတဲ့ခင်ဗျားတို့ဖြင့်သတ္တရာဥ္စေဒဒီတရားဘွဲစင်ပါဘူးဘယ်လိုပါလဲဒါဖြင့်သတ္တရာဥ္စေဒစင်ပြီလို့ရှင်ဘုန်းကြီးကဥပဒနာညာဟောလိုက်လို့ရှင်ခင်ဗျားတို့သေးသေးချာချာကအာထုတ်တော့ဒိဋ္ဌိစင်ပြီအာထုတ်ရင်မဲ့ရဒိဋ္ဌိစင်တယ်ဆိုရင်မိစ္ဆာဒိဋ္ဌိစင်သွားတယ်ဒီညာထဲမှာရှင်းနေတာကသမာဓိဒိဋ္ဌိဝင်လာလို့ရှင်းသမာဓိဒိဋ္ဌိဆိုတာကတရားကျေမှားလိုက်မဲ့ခင်ဒါဖြင့်မဲ့ရဖို့အချိန်လေးမဲ့မျိုးစီပုပ္ပဘာကမဲ့ရပြီသဘောကျအာယုန်တက်ပါပြီကဓမ္မတို့နေထွက်ရကြမှာတော့လေတို့တော့လေသူ့ဝတ္ထုလေးဆုံးအောင်ပြောကြဘူးလို့နော်အစိရကတပါကမေးပြန်တယ်အခုလေးချက်တော့ပြီးသွားပြီရှင်ကြီးကတော့မာတဲ့အခုကျုပ်မေးကြတာလေးချက်ရှိပါပြီဒုက္ခမင်းမင်းပြုတာလားဆိုတော့လည်းမဟုတ်ဘူးလို့ဖြေတယ်ဒုက္ခသူတော်ပြုတာလားလို့မေးပြန်တော့ဒုက္ခမင်းမင်းသူတော်နှုတ်သာပြုတာလားလို့ဒုက္ခကိုဒုက္ခသည်အလိုလိုဖြစ်တာလားလို့မေးပြန်တော့ကဲဘုရားကမဟုတ်ဘူးလို့ဆိုတဲ့တိုင်ကျွတ်ညံနေမှာလည်းမဟုတ်ဘူးဆိုတဲ့အသိရောက်လားရောက်ပြီတိုင်သမာဓိဋ္ဌိဖြစ်ပါပြီသမာဓိဋ္ဌိဖြစ်ပါပြီဒီကရမကြီးဒီချိန်ကိုပဲလေးပါးကပြိတ်နေပြီအ
ာထုတ်လိုက်လို့ရှိရင်လုံးဝကိုငရေဝသိမ့်လို့ငရေမင်းငိမ့်လို့ငရေဝသိမ့်မှလည်းအာထုတ်လိုက်ရင်အခုခဏငိမ့်နေပြီဆိုတာသေချာမှတ်ပါမှန်ပါဗျာတို့ရတယ်ဒီဝိတုက6ချက်မေးတာဖြင့်တော့ဒကာလေးဆက်နားထောင်မှန်ပါဗျာဆက်နားထောင်ပါဦးနဲ့လုတ်ကိုပြရမှာဧကံပါပဲအလုတ်ကိုပြရမှာဧကံပြင်ရတော့လေဒေသနာရှင်ကရှိနေသေးတယ်ဒကာကျွဲမှန်ပါဗျာဒါနဲ့ရှင်ကတော့တဲ့ကျုံမေးတဲ့လေးချက်လဲမဟုတ်ဘူးကြီးဖြေတယ်ဆိုတော့ကျုံမေးပြရင်အိုးကဲမေးတာပေါ့ကွာဆိုတော့ဒုက္ခမရှိဘူးလားလို့မေးပါဘုရားကဲတရားဓမ္မတွေဘယ်နဲ့ဖြေပါလဲခန္ဓာကိုယ်တစ်ခုလုံးဘာစစ်ကြီးလဲဒုက္ခပါဘုရားဟောဒီလိုပဲဒီပြိဿာကဘုရားအကြောင်းတွေကျူတွေအကြောင်းကျူလဲနေတာပဲအကြောင်းလဲဒုက္ခသစ္စာအကျိုးကောအဲဒါလေးကြီးကုန်လဲတယ်ပြုလို့ကဒုက္ခမရှိဘူးလားလို့အစေကကတ္တပါမေးတော့ဘုရားကဒုက္ခရှိတယ်မှန်ပါဗျာပြုလို့ကဓမ္မတွေလည်းဘယ်လိုဆိုကြလဲမှန်ပါဗျာတနည်းလုံးပါဆက်လဲဒုက္ခပါဗျာတသံနေရာလုံးပါဆက်ဒုက္ခပါဗျာဤသမားလည်းသုတိဒုက္ခပြိပရိဒိဒုက္ခလာတာပါမှန်ပါဗျာမလာဘူးလားဒုက္ခဆက်ပဲလဲနေတယ်ဆိုတာသိကြပါလားဒါရင်ဒုက္ခရှိတယ်ပေါ့ဗျာဒါနဲ့သင်္ကောရမဒုက္ခမရှိဘူးလားဆိုတော့ရှိတယ်လို့ဖြေပြန်တယ်ဆက်ပြီးမေးပြရစီအောင်ဆိုပြီး၆ခုမြောက်မေးတယ်သင်္ကောရမဒါဖြင့်ဒုက္ခကိုရှင်ကြီးကောရမမသိဘူးလားသူကပဲမေးလိုက်တယ်ဒုက္ခမသိဘူးလားလို့မေးလိုက်တော့ဒုက္ခငါသိပါတယ်ကွာသိရဗျာသိရပါသိပါလဲအကြောင်းလဲပါသိတာအကျိုးอ่ะဒီကျိုးอ่ะအကြောင်းပြတာတန်းတော့ဒုက္ခပါဘုရားအဲသူကဖြစ်စေတဲ့ကျိုးอ่ะဒါဖြင့်ဒကာတစ်တို့ဒကာကျွဲတို့ခန္ဓာကိုယ်ထဲမှာတနေ့လုံးဒုက္ခကြောင့်ဒုက္ခယူနေတာလက်ဘာရင်းနဲ့လက်အဲ့ဒါသိဘူးလားသိပါဘူးအဲဒါကြောင့်ရှင်ယူတော့ငါဒုက္ခမသိဘူးလားလို့ငဲတော့ဘုရားငါသိပါတယ်ကွာမဖြေဘူးလားဖြေပါဘူးကဲသဘောကျအဲ့တော့ဟိုးလေခမားတို့မှာအခု6ချက်ကိုမေးပြီးခွန်ကြီးကမေးလိုက်တော့ရှင်းပိုင်းကလည်းပရိစ္ဆေသမုပ္ပါကိုရှင်းလင်းနေအောင်တော်တော်လေးပြထားလိုက်တော့ဒကာကျွေပု္ပ္ပာ6ခုစလုံးဟာပု္ပ္ပာ6ခုမှာ4ခုကဒိဋ္ဌိမေးတယ်မှန်ပါဘူးဒိဋ္ဌိနဲ့ပတ်သက်တာမေးနေတော့ဒိဋ္ဌိမဲ့တို့တို့ညာထဲမှာမရှင်းသေးဘူးလားရှင်းပါဘူးแกเปลี่ยนไม่ได้กาละมะนายีชื่อโนแม่มาอลุเกียฮ้อနိုင်มาอูอ่ะเดชิกูရှင်းลงไม่ရှိသေးတယ်ရှင်းก็ว่าเด้ดุขะมีมีอยู่ดาล่ะဆိုတော့เว้นน่ะမဟုတ်ပါဘူးครับမဟုတ်တာก็ยุ่งจริงจ้ะครับครับแล้วบรรพบุรุษหลุดไปนะครับเออเจ้าทุกข์อย่างเจ้าทุกข์ขึ้นน่ะครับปริศาสมุปาจังหวะไม่สนใจอ่ะครับဒါနဲ့ဒုတိယမေးတာရှင်းရတော့ပါဒုက္ခအတူတပါးပြုတာလားဆိုတော့ဘုရားနောက်တကယ်ရဘယ်နဲ့ဖြေကြပါအကြောင်းဒုက္ခကြောင့်အကျိုးဒုက္ခအကြောင်းပရိစ္ဆေသမုပ္ပါကြောင့်အကျိုးပရိစ္ဆေသမုပ္ပါနာဖြစ်တယ်ဒကာကျော်မရှင်းလားရှင်းပါပါဘုရားဒါဖြင့်ဒုက္ခမိမိသူတပါးနှုတ်သာပြုတာလားလို့မေးလိုက်ပြန်တယ်ဘုရားမဟုတ်လို့ရှင်းပါပါလေရှင်းမလားအဲပရိစ္ဆေသမုပ္ပါကြောင့်ပေါ့ဗျာဒါဖြင့်ရှင်ကြီးတော်ကမှတဲ့ဒုက္ခအလိုလိုဖြစ်တာလားဆိုတော့ဘုရားကလည်းသိတယ်မှန်ပါဘူးဘုရားမဟုတ်ဘူးဆိုတော့ခင်ဗျားတို့ကရှင်းမလားရှင်းပါဘူးခင်ဗျားရှင်းနေပါလေအဲအကြောင်းပြလို့ကျုပ်ရေတယ်အကြောင်းချုပ်လို့ဩော်ဒီကဓမ္မတွေသိသိချာချာသတ္တရာဥစေတာမရှိတော့ဘူးမှန်ပါဘူးရှင်းမလားရှင်းပါဘူးသတ္တရာတိဒီညာဥစေတာတိရှင်းပါဘူးရှင်းသွားတဲ့အခါကျရှင်းသွားတော့သက္ကရာဥစေတာဒိဋ္ဌိရှင်သွားလို့ရှင်ခမည်းတော်အမြင်မှမရသေးဘူးအမြင်မှကပါဒိဋ္ဌိအမြင်မှကသက္ကရာဥစေတာဆိုတဲ့မိစ္ဆာဒိဋ္ဌိဒါဖြင့်ဒကာဓမ္မတွေအမြင်မှဒိဋ္ဌိရှင်ပြီးကြတာအမြင်မှကပါဒိဋ္ဌိရောက်ပါပြီဒါဖြင့်ဒါအသိနဲ့ရောက်တာဖြစ်တော့ရောက်သမာဓိဋ္ဌိနဲ့လက်ဖြင့်ကြတော့အပယ်နဲ့ရောက်တဲ့အလုတ်တရားကိုခေါ်လိုက်မယ်ဒီနေ့တော့နိုင်စူပို့သွားတယ်แกยังนี่ดีเรียนต่ออย่างนี้